MarthaLeverly.com. Thank you.
ဒီစင်မောင်းနေပြီးတော့ကျွန်တော်ဟိုရာမဂ္ဂဇင်းနှစ်ပေါင်းများစွာအောင်မြင်အတူရှိပါစေကြောင်းကျွန်တော်စုမုံကောင်းတောင်းပါရစေ။ဒီနေ့ပထမဆုံးစီစဉ်ပါကျွန်တော်တစ်ချင်းနဲ့ပြောပြမှာဖြစ်တဲ့အတွက်ကျွန်တော်ရဲ့ဒုတိယတပုတ်နဲ့နောက်ဆုံးတပုတ်အဖြစ်ကျွန်တော်ရဲ့ရည်စားစာဆိုတဲ့တစ်ချင်းကိုတည်ဆုပြောပြဖို့ရွေးချယ်ထားပါတယ်။နားဆင်ခံသားပေါင်းရွှေပွဲလာပရိသတ်များခင်ဗျာ။Watch it live.